Hello, welcome back to Easy Learning English channel. အားလုံးပဲမင်္ဂလာပါ Easy Learning English channel ကနေအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဒီကနေ့ပြောပြပေးသွားမှာကတော့ intonation လို့ခေါ်တဲ့အတန်လေးယူလေးသိအတက်အကျကိုပြောပြပေးသွားမှာဖြစ်တဲ့ English စကားနဲ့ပတ်သက်ပြီးတော့ intonation ပေါ့နော်။အဓိကအဖြစ်ကတော့အတန်လေးယူလေးသိကနှစ်မျိုးရှိတယ် rise ဆိုတဲ့အမြင့်တန် fall ဆိုတဲ့အနိမ့်တန်ပေါ့နော်ဒါပေမဲ့တကယ်တည်ချာလေးလေ့လာမယ်ဆိုလို့ရှိရင်တော့နှစ်မျိုးတည်းမဟုတ်ဘူးအများကြီးရှိတယ်မြင့်ရာနေနေရာမြင့်ရာကိုသွားတဲ့အတန်တသက်မထဲသွားတဲ့အတန်နောက်ထပ်အများကြီးရှိတယ်ဒါပေမဲ့ခုတစ်ခါတည်းလေ့လာလိုက်မယ်ဆိုလို့ရှိရင်ရှုပ်သွားမှာဆိုလို့အရင်ဆုံးအကြမ်းမြင့်အဖြစ်နှစ်မျိုးကိုသိထားရပါပြီအမြင့်တန်နဲ့အနိမ့်တန်ဆိုပြီးတော့ရှိတယ်ကဲဒါဆိုရင်အမြင့်တန်အနိမ့်တန်ကိုစကားပြောတဲ့နေရာမှာဘယ်လိုတွေသုံးမလဲဆိုရင်ဥပမာပစ္စည်း list စာရင်းတွေပေါ့နော်ပစ္စည်းမှမဟုတ်ပါဘူး list ဆိုတဲ့ဒီအစစ်လိုက်သွားတဲ့စာရင်းတွေဒါမျိုးတွေမှာဆိုလို့ရှိရင်တော့ရှေ့အတန်လေးကိုမြင့်ပြီးတော့မှနောက်အတန်ကိုနှိမ့်ပြီးတော့မှသွားရတယ်ဘယ်လိုမျိုးလဲဆိုတော့ဥပမာကြည့်လိုက်ရအောင် I like birds, cats and dogs ဒီနေရာမှာဆိုရင်ငါကငှက်တွေကြောင်တွေခွေးတွေကိုချစ်တယ်ဒီမှာဆိုရင်တော့စာရင်းလေးပဲပေါ့နော်ဒါ list အလိုက်ပေါ့နော် birds, cats, dogs ပေါ့နော်အဲ့ဒီနေရာတွေမှာဆိုရင်ရှေ့က birds, cats and dogs birds နဲ့ cats မှာဆိုလို့ရှိရင်တော့အတန်ကိုမြင့်သွားရပြီးတော့နောက်ဆုံးစကားလုံးကြရင်တော့နှိမ့်သွားရပါတယ် I like birds, cats and dogs Today will be nice and sunny. Today will be nice and sunny. ဒီမှာဆိုလို့ရှိရင်လည်းနှစ်မျိုးဖြစ်တယ်ဒီနေ့ဆိုလို့ရှိရင် nice တာယာပြီးတော့မှ sunny နေတာတယ်နှစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ရှေ့က nice ကိုအတန်မြင့်ရတယ် nice and sunny မှာကျတော့အောက်ကိုနှိမ့်သွားပြီ Today will be nice and sunny. The test was long, scary and difficult. The text was long, scary and difficult. ဒီနေရာမှာဆိုလဲအရှိရစကားလုံးတွေမှာအတန်ကိုမြင့်သွားရပြီးတော့နောက်ဆုံးစကားလုံးကြရင်နှိမ့်သွားရတယ်ဒါကတော့အကြမ်းမြင့်အဖြစ်ဒီလို list လေးတွေမှာဆိုလို့ရှင်တော့အဲ့ဒီလိုရှေ့တန်တွေကိုမြင့်ပြီးတော့နောက်တန်တွေကိုနှိမ့်သွားရပါတယ် Today I ate hamburger, sandwich and fresh fries. ကဲကြည့်လိုက်ဒီမှာဆိုရင် hamburger, sandwich and fresh fries. hamburger နဲ့ sandwich မှာအတန်ကိုမြင့်ပြီးတော့မှနောက်ဆုံးစကားလုံးဖြစ်တဲ့ fresh fries ကြောင့်လို့ရှင်တော့အောက်တန်လေးဖြစ်သွားတာပေါ့နော်ငါဒီနေ့ဆိုလို့ရှင်တော့ hamburger ရဲ့ sandwich ရဲ့အာလူချောင်းကြော်လေးရဲ့စားခဲ့တယ်ပေါ့နော်ဟုတ်ကဲ့ questions မှာဆိုလည်းဒီတိုင်းပဲသွားပါတယ်ဒီလိုမျိုးရွေးချယ်စရာတွေပေါ့နော် list တွေလောက်ထားတယ်ဆိုလို့ရှင်တော့အရှိအတန်ကိုမြင့်မယ်နောက်ကအတန်ကိုနှိမ့်မယ်ဥပမာ Do you want blue or red? Do you want blue or red? ဒီမှာ blue မှာကျတော့အတန်ကိုမြင့်လိုက်ပြီးတော့မှ red မှာကျတော့အတန်ကိုနှိမ့်တယ်မင်းကအပြာရောင်လိုချင်သလားအနီရောင်လိုချင်သလားပေါ့နော်ဒီ intonation ကလိုအပ်လားလို့မေးလို့ရှင်တော့လိုအပ်ပါတယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့အတန်အတက်အကျပေါ်မှာမူတည်ပြီးတော့မှအတိတ်ပဲကပြောင်းလဲသွားနိုင်ပါတယ်ဥပမာဒီမြန်မာမှာဆိုလို့ရှင်လေမင်းနေကောင်းလားအဲ့လိုမျိုးပေါ့နော်ပြောတာချင်းကမတူကိုယ့်ရဲ့လေးယူလေးသိမ်းပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့စိတ်ပို့ပြီးတော့ပါလားမပါလားဆိုတာကိုသိတာတယ်ပေါ့နော်အဲ့ဒီလိုပဲဒီနေရာတွေမှာဆိုလို့ရှိရင်လည်းဒီလိုအဓိပ္ပာယ်တွေပြောင်းလဲတတ်တဲ့အတွက်ကြောင့်မလို့ဒီ intonation ဆိုတဲ့အတန်လေးယူလေးသိမ်းကလိုအပ်ပါတယ်အခုဆိုရင်တော့ Do you want blue or red မင်းအပြာလိုချင်လားအနီရောင်လိုချင်သလား Where Mark and Sally Mark နဲ့ Sally ဘယ်မှာလဲ Where Mark and Sally Did you eat beef, pork or chicken? Do you eat beef, pork or chicken? မင်းအမဲသားစားလားဝက်သားစားလားဒါမှမဟုတ်ရင်ကြက်သားစားလားလို့မေးတာပါဒီနေရာမှာဆိုလို့ရှိရင်လေသုံးမျိုးဖြစ်တဲ့အတွက်ကြောင့်မလို့နောက်ဆုံးတစ်လုံးကြာရင်တော့အတန်ကိုနှိမ့်သွားရပါတယ်
ဟုတ်ကဲ့ပါဒီအတန်လေးယူလေးသိအတက်အကြကတော့ဒီတစ်သက်မှတ်ထဲသွားရမယ်လို့တော့ပြောတာမဟုတ်ပါဘူးသူကအတိတ်ပဲလေးတွေပြောင်းလဲသွားနိုင်တာမို့လို့လေးယူလေးသိကတော့ပြောင်းလဲပြင်လွယ်လို့ရပါတယ်ဥပမာဒီစာကြောင်းတွေကိုကြည့်လိုက်ပါ She loves dog She loves dog သူမကခွေးချစ်တယ် She loves dog ဒီမှာဆိုလို့ရှိရင်အတန်ကိုနှိမ့်သွားတယ်ပေါ့နော် fall ပေါ့နော်အောက်ကိုနှိမ့်သွားတဲ့အတန် down ဆိုတဲ့အတန်ဖြစ်တယ်ဒါဆိုရင်ဒီစာကြောင်းဆိုရင်ရော She loves dog She loves dog သူမကခွေးချစ်တယ်လားဒါကဘာလဲဆို surprise ပေါ့နော်သူအံ့အားသင့်တဲ့ပုံစံမျိုးပြောတယ်ဆိုလို့ရှင်တော့ She loves dog သူမခွေးချစ်တယ်လားဒီလိုပြောတာမျိုးဖြစ်ပါတယ်အတိတ်ဘက်ကနည်းနည်းကွဲတယ်ပေါ့နော်ဒါကြောင့်မလို့ဘယ်လိုပြောမလဲအတန်အတွက်လေးလေးသိရမှန်တယ်လို့တော့မဟုတ်ဘူးသူရဲ့နေရာနဲ့ data နဲ့လိုက်ပြီးတော့သူရဲ့ emotion ပေါ့နော်ခံစားချက်နဲ့လိုက်ပြီးတော့မှလည်းသုံးလို့ရပါတယ်အခုပြောခဲ့သလိုပေါ့နော် she loves dog she loves dog အဲ့လိုမျိုးကွာသလိုပေါ့နော် your dog speaks English ဒီမှာဆိုလဲ surprise အတန်ပါသွားပြီ your dog speaks English မင်းရဲ့ခွေးက English လို့ပြောတယ်လား your dog speaks English your dog speaks English အပေါ်ကိုတက်သွားတယ်ပေါ့နော်မင်းရဲ့ခွေးက English လို့ပြောတယ်လားပြောတယ်ပေါ့ဒီလိုမျိုး surprise အတန်နေမှာဆိုတော့ဒါအမြင့်တန်းကိုသုံးထားတာဖြစ်ပါတယ်ခေတ္တဆိုရင်ဒီစကားလုံးမှာဆိုကြည့်လိုက်အောင် who got a dog ဒီနေရာမှာဆိုရင် who got a dog who မှာလည်းမြင့်သွားတယ်ပေါ့နော်ဘသူခွေးရခဲ့တာလဲ who got a dog who got a dog ကဲဒီမှာဆိုရင် who ကလည်းအတန်ကိုမြင့်တယ် dog ကလည်းမြင့်သွားတယ်ဒီတန်နေရာဆိုရင်တော့ up တန်ပေါ့နော်အပေါ်မြင့်တဲ့အတန်အခု up and down up နဲ့ down ပြောတာတော့မတူဘူး up and down up အမြင့်ဆိုတော့ up ကိုအတန်ကိုအပေါ်တက်ပြီးတော့ပြောလိုက်တယ် up and down ဒီလိုမျိုးပေါ့နော်မိကုန်းနဲ့ပတ်သက်ပြီးတော့မှအတန်လေးယူလေးသိန်းကိုပြောရမယ်ဆိုရင်တော့အဓိကအားဖြင့်ကတော့သိထားရမှာကclose question လား open question လားဆိုတာသိထားရပြီ close question ဆိုတာကတော့အပိတ်မိကုန်း yes or no ပဲဖြေလို့ရတယ်သလားဟုတ်သလားဆိုတဲ့မိကုန်းနေပေါ့နော်ဒါမျိုးဆိုလို့ရှိရင်တော့ကိုကအတန်ကိုလေးယူလေးသိန်းကိုနောက်ဆုံးစကားလုံးမှာမြင့်ပြီးတော့မှပြောရမယ် open question တွေဖြစ်တဲ့ကိုကမေးလိုက်တယ်ဖြေစရာတွေရှိတယ်အကြောင်းအရာတွေပြောရမယ်ဆိုရင်ဒီလိုမျိုးမေးခွန်းတွေမှာဆိုလို့ရှိရင်တော့အတန်ကိုအောက်ကိုပေါ့နော်ချပြီးတော့မှနောက်ဆုံးစကားလုံးကိုအောက်ကိုချပြီးတော့မှပြောရမှာဖြစ်တယ်ဥပမာကြည့်လိုက်ပါဦးဒီ yes or no question တွေကဘာတွေလဲဆိုရင်တော့ are you Burma are you Burma မင်းကဗမာလား are you Burma Burma မှာဆိုရင်တော့အတန်ကိုမြင့်လိုက်တာဖြစ်တယ်နောက်တစ်ခု do you like Coke do you like Cokeမင်းကုတ်ကြိုက်သလား do you like Coke ဟုတ်ပြီပြီးတော့ဒီဘက် open question မှာဆိုရင်ကြည့်လိုက်မယ် what's your favorite pizza what's your favorite pizza မင်းရဲ့အကြိုက်ဆုံး pizza ကဘာလဲပေါ့နော်ဒီမှာဆိုရင် pizza ကိုအောက်ကိုအတန်ကိုချပြီးတော့ပြောထားတာဖြစ်တယ် what's your favorite pizzaမင်းရဲ့အကြိုက်ဆုံး pizza ကဆိုရင်ဘာလဲဒါဆိုရင်ငါကတော့ဘာ pizza ကြိုက်တယ်ဘာနဲ့လောက်ထားတာကြိုက်တယ်ဒီလိုမျိုးတွေဖြေလို့ရတဲ့ open question ဖြစ်တဲ့အတွက်ကြောင့်မလို့အတန်ကိုနှိပ်ပြီးတော့မှပြောထားတာဖြစ်ပါတယ်ဒီ close question တွေရဆိုရင်တော့ဘာတွေနဲ့စလဲဆိုရင်တော့ do တို့ are တို့ can is have ဒီလိုစကားလုံးတွေနဲ့စတဲ့မေးခွန်းတွေမှာဆိုရင်တော့အတန်ကိုမြင့်ရမှာဖြစ်ပါတယ် Are you going to swim Are you going to swim မင်းရေသွားကူးချင်သလားကူးချင်တယ်ဆိုရင် yes ပေါ့နော်မကူးချင်ဘူးဆို no ဒါမျိုးဖြေရမှာပေါ့နော်အဲ့တော့ Are you going to swim ရေသွားကူးချင်သလား Can you meet him Can you meet him မင်းသူ့ကိုတွေ့နိုင်မလားပေါ့နော် Can you meet him မင်းသူ့ကိုတွေ့နိုင်မလား Is it yours ဒါမင်းဟာလား Is it yours yours အပေါ်မြင့်သွားတာပါ Is it yours ဒါမင်းဟာလား Have you had your breakfast Have you had your breakfast မင်းမနက်စာစားပြီးပြီလား Have you had your breakfast ကဲဒီလို question တွေမှာဆိုရင်အတန်ကိုမြင့်ပြီးတော့ပြောထားတာနော် Do you know him Do you know him မင်းသူကိုသိလား Do you know him မင်းသူကိုသိလား
ကဲ open question တွေမှာဆိုလို့ရှင်တော့ what how when where ဒီလိုမေးခွန်းတွေနဲ့စတဲ့မေးခွန်းတွေမှာဆိုလို့ရှင်တော့နောက်ဆုံးစကားလုံးကိုအတန်ကိုနှိပ်ပြီးတော့မှပြောရမှာဖြစ်ပါတယ်။ကဲဥပမာလေးကြည့်လိုက်အောင် How are you hungry? How are you hungry? မင်းဘလို့များစားတာလဲဘလို့များစားသွားတာလဲ How are you hungry? How are you hungry? How are you hungry နဲ့ How are you hungry မတူနော် How are you hungry? Why don't you meet him? Why don't you meet him? မင်းသူ့ကိုဘာလို့မတွေ့တာလဲ Why don't you meet him? ဟုတ်ကဲ့ပါဒီကနေ့မှာဆိုလို့ရှိရင်တော့အကြမ်းမြင်အားဖြင့်ဒီ intonation ဆိုရဲအတန်လေးယူလေးသိအတက်အကျလေးကိုပြောပြပေးခဲ့တာဖြစ်ပါတယ် right ဆိုရဲအမြင့်တန်နဲ့ဒါ false ဆိုရဲအနှိမ့်တန်ဒီနှစ်ခုကိုပြောပြပေးခဲ့တာဖြစ်ပါတယ်နောက်ထပ်လည်းအများကြီးရှိပါသေးတယ်ဒါတွေကိုတော့အသေးစိတ်နောက်မှပဲရှင်းပြပေးမှာဖြစ်ပါတယ်ရှင် Thank you very much for watching and see you again in the next video bye bye